အားလုံးပဲမင်္ဂလာပါရှင် Studio Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့ဘလူးကြီးနဲ့သူရဲကောင်းဒေဝါဆိုရဲပုံမြင်လေးပဲဖြစ်ပါရရှင်။ဟိုးရှီရှီတုံးကတိုင်းပြည်တပီမှာရဲရင်တီကြီးပြီးတော့စိတ်တဘောထားကောင်းမွန်နဲ့ဘရင်တပါအုပ်စုခဲ့တယ်။သူဟာညံအမျော်အမြင်ကြီးမှလို့တိုင်းပြည်ကောင်းစားရေးကိုအမြဲရှည်ယူပြီးစောင့်ရွက်လေးရှိတယ်။မြို့တော်အလဲဘဟိုမှာမမြင်လာတဲ့တောင်ကုန်းလေးတစ်ခုရှိတယ်။အဲဒီတောင်ကုန်းပေါ်မှာတော့အလွန်လှပပြီးကြီးကျယ်ခမ်းနားတဲ့အဆောက်အဦးကြီးတစ်ခုရှိတယ်တဲ့။အဲဒီအဆောက်အဦးကြီးထဲမှာခမ်းမကြီးတစ်ခုပဲရှိပြီးအားလက်တဲ့ညက်နေဆိုရင်ဘရင်နဲ့တကွသူ့ရဲ့အမတ်တွေစစ်တီတော်တွေကအဲဒီခမ်းမကြီးထဲမှာတွေ့ဆုံလေးရှိကြတယ်။သူတို့တွေဟာတပြော်တပားနဲ့စားကြတော့ကြတချင်းတွေဆိုကြဆောင်တီးကြနဲ့ပျော့ပျော့ပါပါနေကြတာပေါ့စားတောက်ပြီးမောပန်းလာတဲ့အခါဂရီပါကော်စောတွေခင်ထားတဲ့ကြံမြင့်ကြီးပေါ်မှာလှဲအိတ်လိုက်ကြတယ်အဲဒီမျိုးရဲ့အပြင်ဘက်မှာတော့လူသူအယောက်အပေါက်နေပြီးရှုံဘွက်တွေထူထပ်တဲ့ကွင်းပြင်ကြီးတစ်ခုရှိတယ်ကွင်းပြင်ရဲ့အလဲမှာအလွန်နက်တဲ့ရေအိုင်ကြီးတစ်ခုလည်းရှိတယ်အဲဒီအိုင်ကြီးရဲ့အောက်မှာတော့ဘလူးကြီးတစ်ကောင်နေထိုင်တယ်တဲ့ဘလူးကြီးရဲ့ခြေလက်တွေကရှည်လျားပြီးအမွေးအမြင်တွေဖုံးအုပ်ထားတယ်။ခန္ဓာကိုယ်ကြီးကကြီးမားထွားကျန်လွန်တာကြောင့်အလွန်ကြောက်မက်ပွေကောင်းနေတာပေါ့။အဲ့ဒီဘလူးကြီးဟာသူ့များတွေပျော်ရွှင်ကြည်နူးနေတာကိုမမြင်ချင်မတွေ့ချင်ဘူး။စိတ်ကောင်းမရှိတဲ့ဘလူးကြီးပေါ့။ဘယင်းနဲ့သူ့ရဲ့အမတ်စစ်သည်တွေပျော်ရွှင်စွာတချင်းဆိုကြစောင်းတီးကြတဲ့အတန်ကိုကြတော့ဘလူးကြီးကအလွန်သောသာထွက်တာပဲတဲ့။တနေ့တော့ဘရင်နဲ့တကွာသူ့ရဲ့စစ်တီတော်တွေအိမ်မောကြနေတော့ဘလူးကြီးကတောင်ပေါ်ကိုတက်လာပြီးအခန်းကြီးရဲ့တကားကိုဆွဲပွင့်ကအတွင်းကိုဝင်လာခဲ့တယ်။အိပ်ပျော်နေတဲ့အမတ်တချို့ကလည်းအယုတ်ကလေးတွေလိုပဲသူ့လက်ကြီးနဲ့ကောက်ယူပြီးသူ့နေတဲ့ရေအိုင်ကိုတည်ဆောင်သွားခဲ့တယ်။နောက်ညတွေညတွေမှလည်းအဲ့ဒီလိုပဲလူတွေကိုလာလာပြီးတော့တည်ဆောင်သွားလေးရှိတယ်။ဘရင်ကြီးနဲ့စစ်တီတွေကလည်းဘလူးကြီးကိုဖမ်းဖို့အတွက်စူးစမ်းကြတာပေါ့ဒါပေမဲ့မမိဘူးတဲ့တက်ပြစ်ဖို့ကြံစီကြပေမဲ့လည်းတက်လို့မရခဲ့ဘူးဘရင်ကြီးကလည်းဒီကိစ္စနဲ့ပတ်သက်ပြီးတော်တော်စိတ်မချမ်းမသာဖြစ်နေတယ်အမြဲတမ်းဖျားတာနေရပြီးငါဘလို့ကြံရပါမလဲလို့ပဲစဉ်းစားနေခဲ့တယ်ဒီလိုနဲ့မူးမက်တွေအကြံပေးလို့လူစွမ်းကောင်းရှာဖို့အတွက်စီစဉ်ကြခဲ့တယ်တိုင်းပြည်တပီလုံးမှရှိတဲ့တောက်ကြကောင်းနေတဲ့ကဘလူးကြီးကိုတနာရင်ဘရင်သမီးတော်နဲ့လက်ထပ်ပေးစားပြီးအင်းရှိမင်းအရာပေးမယ်လို့ဆိုပြီးကြေညာခိုင်းခဲ့တာပေါ့အဲ့ဒီအချိန်မှာပဲရွာသားရဆိုတဲ့ရွာကြီးတရာလည်းရှိရဲ့အဲ့ဒီရွာမှာအလွန်ရဲစွမ်းတတိနဲ့ပြည်စုံတဲ့လူလင်ပြိုတယောက်ရှိရဲ့သူ့ရဲ့နာမည်ကဒေဝါတဲ့ဒေဝါဟာအယက်မြင့်မြင့်ဗလာကောင်းကောင်းနဲ့တန်မာထွားကြိုက်နေသူပေါ့ဘရင်ကြီးရဲ့ကြီးညာချက်ကိုကြားလဲရတဲ့ဒေဝဟာဘလူးကြီးကိုငါကိုယ်တိုင်သွားတတ်မယ်လို့ကြုံဝါလိုက်တယ်။ဒီလိုနဲ့ဒေဝကရဲရင်နဲ့ရွာသား15ယောက်ကိုစုခေါ်ပြီးဘရင်ကြီးစိုးစံတဲ့တိုင်းပြည်ကိုထွက်လာခဲ့တယ်။နန်းတော်တွင်ကိုဝင်ခွင်တောင်းပြီးဘလူးကြီးကိုသူ့ကိုယ်တိုင်တပ်ပြစ်ဖို့အတွက်လာခဲ့ကြောင်းရှောက်တင်လိုက်တာပေါ့။ဒေဝရဲ့စကားကိုကြားရတော့ဘရင်ကြီးဟာအလွန်နှစ်သက်ဝမ်းမြောက်ပြီးဒေဝနဲ့ရွာသားတွေကိုခမ်းမကြီးအတွင်းမှာညစာကျွေးမယ်လို့ဖိတ်ကြားလိုက်တယ်။ညစာစားပြီးညနက်လာတဲ့အခါမှာတော့ဒေဝကလွယ်လို့အားလုံးသောလူတွေဟာကျမ်းမြေပေါ်မှာအိပ်ပျော်လျက်ရှိကြတယ်။ဒေဝကတော့မအိပ်ဘဲနဲ့ဘလူးကြီးအလာကိုစောင့်နေခဲ့တာပေါ့။မကြပါဘူး။ဘလူးကြီးဟာတောင်ကုန်းပေါ်ကိုတက်လာတယ်။တကားတွေကိုတန်လျက်နဲ့မြဲမြံစွာပိတ်ထားတာပဲမဲ့သူရဲ့တံမာလှတဲ့လက်နဲ့ဆွဲတဲ့အခါမှာတော့အလွဲတကူပဲပွင့်ထွက်သွားခဲ့တယ်။နောက်ပြီးသူရဲ့အမွေးထူလာတဲ့ခြေတွေကိုအတန်မမီအောင်နင်းပြီးတော့အခန်းထဲကိုဝင်လာတယ်။ခမ်းမကြီးအတွင်ထဲမှာကမီးတွေလင်းနေတယ်။ဒီဝါဟာဘလူးကြီးရဲ့မျက်နှာကိုမီးအောင်မြင်ုံနဲ့ဘလောက်ရက်ဆက်ကြမ်းကြုတ်ပြီးဘလောက်ကြောက်မဲ့ဖွယ်ကောင်းတာကိုသတိပြုမိလိုက်တာပေါ့။ဒါပေမဲ့အနေငယ်များကြောက်ရွံ့ခြင်းမရှိဘဲတိတ်တိတ်ဆိတ်ဆိတ်ပဲစောင့်နေခဲ့တယ်။
ဘလူးကြီးကရွာသားတယောက်ကိုကုန်းကောက်လိုက်တာနဲ့တပြိုင်နက်ဒေဝကခုံလာလာပြီးဘလူးကြီးရဲ့လက်ကိုဆွဲထားရင်ဘလူးကြီးကလွတ်အောင်ကြိုးစားပြီးတော့ယုံပင်မဲ့ဒေဝကတော့တန်ညက်ကြီးနဲ့ညှက်ထားသလိုပဲဘလူးကြီးရဲ့လက်ကိုမလွတ်အောင်လို့ဆွဲညှစ်ထားခဲ့တယ်။နောက်ပြီးသူတို့နှစ်ယောက်ဟာတယောက်တပြန်နဲ့နှစ်ပန်းလုံးကြပါရောဘလူးကြီးကအလွန်အားကောင်းပေမဲ့ဒေဝကပို့ပြီးတော့သူ့ထက်တန်ဆွမ်းနေခဲ့တယ်။သူတို့နှစ်ဦးသားတက်ပုတ်နေတဲ့အတန်တွေကြောင့်အိပ်ပေါ်နေတဲ့ရွာသားတွေလည်းနိုးလာကြတာပေါ့။ဘလူးကြီးကိုမြင်တာနဲ့ဓာကိုစီဆွဲပြီးထိုးချခုတ်ကြပေမဲ့ဘယ်သားကမှဘလူးကြီးရဲ့ကိုကိုအံ့ဩဖို့ကောင်းလောက်အောင်ထိုးပေါက်ခြင်းဖို့မစွမ်းနိုင်အောင်ဖြစ်ခဲ့ကြတယ်။နောက်ဆုံးဘလူးကြီးလည်းထွက်ပြေးသွားခဲ့တယ်။ဒါပေမဲ့သူ့ရဲ့လက်တစ်ဖက်ကတော့ဒေဝရဲ့လက်ထဲမှာပြုတ်ပြီးကျန်ရစ်ခဲ့ရှာတယ်။ဘလူးကြီးဟာအခန်းထဲကထွက်ပြေးပြီးရေကန်အောက်မှာရှိတဲ့သူ့ရဲ့နေရာကိုပြန်ရောက်သွားတာနဲ့ရောက်ရောက်ချင်းမှပဲတေဆုံးသွားခဲ့ရတယ်။ဒီအကြောင်းကိုသိတဲ့ဘယင်းနဲ့တကွာတိုင်းသူပြည်သားအလုံးလဲနှစ်ထောင်အားရဝမ်းမြောက်ဝမ်းသာဖြစ်ကြတာပေါ့။ဘယင်းကြီးကလည်းဒေဝကိုကျေးဇူးတင်လွန်လို့ဆုလက်များစွာပေးသနာတဲ့အပြင်သမီးတော်လေးနန္ဒာဒေဝီမင်းသမီးနဲ့လက်ထပ်ပြီးသားလိုက်တယ်။အိမ်ရှိမင်းအရာကိုလည်းတင်းမြောက်လိုက်တယ်။ဒေဝနဲ့ပါလာတဲ့ရွာသားတွေကိုလည်းနန်းတော်အတွင်မှပဲသူ့ရဲကောင်းတွေအဖြစ်နဲ့ခံစားစီဆိုပြီးရွှေငွေအမြောက်အများစုလက်အဖြစ်နဲ့ပေးသနာလိုက်ပါတော့တဲ့ကွယ်။အခုတင်ဆက်ပြီးမှာကတော့စိတ်ကောင်းရှိသောကျတူတွေဆိုတဲ့ပုံမြင်လေးပဲဖြစ်ပါရဲ့ရှင်။ဟိုးရှိရှိရုံကရွာတရွာမှာအလွန်ဆင်းရဲနွမ်းပါတဲ့လယ်သမားလင်မယားနှစ်ယောက်ရှိကြတယ်။သူတို့လင်မယားဟာအလွန်သိငယ်တဲ့လယ်ကွက်တစ်ကွက်ကိုပဲပိုင်ဆိုင်ကြတယ်။အဲ့ဒီလယ်ကွက်ထဲမှာစပားပင်တွေကိုစိုက်ပျိုးထားတယ်။အဲ့ဒီလယ်ကွက်လေးထဲမှာရှိတဲ့တရက်ပင်ပေါ်မှာတော့ကြက်ကျူငှက်လေးတစ်ကောင်ဟာအတိုက်လာဖွဲ့ခဲ့တယ်။စပားပင်တွေကြီးထွားလာပြီးဝင်းမဲ့လာတဲ့အခါကျက်တူရီငှက်ကစပန်းနှံတွေကိုထိုးစိတ်စားတော့တာပေါ့ဒါကိုလဲသမားလေးမောင်ဝေလူတွေတော့စိတ်ဆိုးသွားတယ်ဟာဒီအတိုင်းဆိုရင်တော့ငါစိုက်ထားတဲ့စပားတွေတော့ကုန်တော့မှာပဲဒီတရက်ပင်ကိုအမြန်ခုတ်ပြစ်မှဖြစ်မယ်လို့ဆိုပြီးလဲသမားကသူ့ရဲ့တဲတဲကိုပြန်ပြီးတရက်ပင်ကိုခုတ်ဖို့ပေါက်စိန်ပြန်ယူခဲ့တယ်ပေါက်စိန်ရလာတဲ့အခါကျတော့တရက်ပင်ကိုခုတ်ဖို့အတွက်ဟန်ပင်လိုက်တာပေါ့အဲ့ဒီအချိန်မှပဲထူးထူးဆန်းဆန်းချက်တူတွေကလယ်သမားလေးဒီတရက်ပင်ကြီးကိုမခုတ်ပါနဲ့လယ်သမားလေးလိုချင်တာကျွန်တော်ပေးပါမယ်လို့ဆိုပြီးလူစကားပြောလာခဲ့တယ်။လယ်သမားကလည်းအမေတဲကြီးကျယ်တဲ့ချက်တူတွေပါလားမင်းကဘာပေးနိုင်မလို့လဲလို့ဆိုပြီးမင်းမှရှိတာဆိုလို့အမွှေးအတောင်ပဲရှိတာလို့ပြောလိုက်တယ်။ချက်တူတွေကလည်းကျွန်တော်ကိုတော့အထင်မသေးပါနဲ့ဗျာဒီတရက်ပင်ပီးကဒုတ်ချောင်းလေးတွေကိုကိုက်လိုက်နောက်ပြီးမြေကြီးကိုတုံးချက်ခောက်လိုက်လူရာစုတောင်းရစီရမယ်လို့ပြောဆိုလိုက်တယ်ဆင်းရဲသားလေသမားလေးလည်းမယုံတယုံနဲ့စမ်းသက်ကြည့်မယ်လို့ဆိုပြီးဒုတ်ကလေးကိုကောက်ကင်လိုက်ပြီးမြေကြီးကိုတုံးချက်ရိုက်လိုက်တယ်နောက်ပြီးသူ့လိုချင်တဲ့စုကိုတောင်းလိုက်တာပေါ့ကျိန်ဒုတ်ကလေးရဲ့ငါ့အတွက်ထမင်းနဲ့ကြသားဟင်းအနှဲငယ်လောက်ပြီးပါကွယ်တဲ့စူတောင်းစကားဆုံးတာနဲ့ဗျုံကနေဆိုပြီးထမင်းတပကံနဲ့ကြက်သားဟင်းတပကံပေါ်လာခဲ့တယ်။မယုံကြည်နိုင်စရာပဲပေါ့။ဒါနဲ့လယ်သမားလီဟာအစာပြေအောင်လို့ဆိုပြီးထမင်းနဲ့ဟင်းတွေကိုစားပြလိုက်တယ်။ပြီးတာနဲ့လယ်သမားလီကကဲကြက်တူတွေရေမင်းရဲ့စကားကိုငားယုံပါပြီ။မင်းလည်းမင်းစားချင်နေတဲ့စပားတွေကိုလိုသလောက်စားပါဒီတော့ကလေးကိုတော့ငါယူသွားမယ်နော်လို့ပြောပြီးအိမ်ကိုပြန်သွားခဲ့တယ်။အိမ်ကိုပြန်ရောက်တော့ဖြစ်ချောင်းကုံစင်ကိုသူ့မိမကိုပြောပြတာပေါ့။ဒါပေမဲ့မိမဖြစ်တဲ့သူကမယုံကြည်ဘူး။ကဲပါရှင်ရဲ့ကျမယုံအောင်လို့ကျမရှိမှာပဲဒီတော့ကလေးအစွမ်းရှိမရှိသိရအောင်အခုပဲစမ်းကြည့်ကြတာပေါ့လို့ဆိုလိုက်တယ်။လယ်သမားကလည်းမင်းကလည်းငါတကယ်ပြောနေတာကိုမယုံပဲကို။ကဲကဲမယုံလို့ရှိရင်ငါဒီတော့ကလေးရဲ့အစွမ်းကိုမင်းရှိမှာပဲပြရမှာပေါ့ကျိန်တော့ကလေးရဲ့ကျေးဇူးပြုပြီးငါနဲ့ငါမိမအတွက်အဝိအစားကောင်းကောင်းတွေရအောင်လို့လှုပ်ပေးစမ်းပါကွယ်တဲ့
Lay the mali mawe luga, mi jigo, jane donate, don't jane call like de camaro, alone la batinde, little wake on it away sari ha, the roll lemia nayao ye shigo, shall she like it? Dear ma, to the nigale, amali, piozia gang like dado. A good mawe, the malo jenide away sari go, sharore. Gone, aya bayago, whip ya like ome, lusobi, piozian dare. Lay the mali mawe lugale, away a sa a gowny, the boy the bite ji bui hare, do the knee man and ago jibi, be di rip in the abo. Bido, gege, me ye away sarigo, canatawa ongwa. Naro tamisa labi. Me, pa hene sergeant the labio. Naro, gong be sure henrigo, the wazi masa labiazi on lu sure. Do the knee gale, Taso ye, pa hene sighing gong lemetibu. Go away, Lu, Sergeant Nada, Mava. The Magaro, Pahi Nebe Pipi, Samabe Lu, Bian Biore. Lay the Mali, we Lule, Jane Dogale, Jesu Bubi, Nanning as a knee adre, a council to me Henry Yala out, Lope like Bagwe Lu Su down me. Dogale, ne, me jigo yay like day. Chachame, cannot he wabi, beez on it, a mean wedgie boba laddie. Sabwebo ma, to me, Jajo, Najo, say done. Chin, a bejo, a song balarabo. Lemia neyauda, aya baya sadaubi, tenya tago, pioshuns on a, isa lazare. Tabi me, mena moline so ye me, lay the mali yezani, menenda ha, lojin the messy di bolabia yo. Dido, a mojani de mawe lugo. Go willu, go willu. Dogale, a lay da lo yo be. Mena moline bishe, taba o. Jama lojin nataku, say tema bola lushin lusubi, a din nuga, so donkai marore. Lay the mali mawe lugale, show like dagua. Dima ain't it arama, gongom e yabu. Meno me mariga, a yan loa jirabe. So then ma o, palo jimianale lu, me mian like day. Dido, men and agale, dine ma, paduma masau nine, ain't ye gongi the long jama lujine. She is the lonely as an eh, low lace and my own shine. Tane, Mawe Lule, doesn't need yet a loja, Jane Dogaligo, don't Jane Cowbido, so down like that. Gong be so they ain't eat alone, Bola Giri. Ainji Maga, Brain Bowdy, I can't see the tie. Can I tell one long low, Limea Nayalta, Shin the shoe mobbido, Niji Niare. Every Ainji de ma, Lu don't go be see really, a piece on barata. Men and Nagaro, a yam went on it abo. Jane lonely as one, lay the mali mawe lulu limiale, gong gong momoni, gong gong momo sabi, sing jaza nini yare. The needle, men and naga, say good to me, bob out labiane. Do yao jago, go away, Louie. Pa mamma loya magayane, soro, bien like da lumbayo. Dilo long in gomala. Dinega, the teji uboga go papiro, tamindri ye. Tutte, tomorrow puchan dare sura, joa lai jaya aune. Lay the magale, mingale, show bianbi. Ee nira, gong ye dane ha gulu, bianbiore. Mene nagaro, o, doga ba di lule. Ubo gaga, dine ma, a chanda zonu joa nira, tamana ne sasa jagiara. Dido, tomorrow ga, tutte chandare surago, tugo kobia laido, magamula lu sure. Mawe lugale, geke, menjai the lo loba. Jane dogale ye, Jesu bubi, dine ga the teji ubo garo ye, san ingo ya o, lo biwa guede. Do ye, a may be the gar so nane, chan win the gama, the teji ubo gaha, a tre yan rene, shall la gede. Mawe lugale, java the teji kamya, a te java lu, peko lai de. The teji ubo gaha, Do la angeda, the bed a ban a tree yan rene, angi de go, we yaw la rabo. Mawe ludo angi de go yaw do, the can we the can twane, a chee nego li lare. Tutta, bombo jewa chanda ni la go mino, manalo zidri the pua wa bola rabo. Tata, tata umbio zara, dine ma, mawe ludo a chanda zon sole the day, nasi yaw la rago. Mino injiga, de jite canava la lu, sagasa lady. Men and nagale, men mare the tiji. Inji cana la para, jishu be now,
刚我那啥到不要命过，东上也好，他没啥看过价格吧？路问不要来的。第二，忙为路家嘞，通常大，他提起五百个是马呗，金龙呢，东京也比罗苏当来的。五百个的么价呗？啊，这样的呗的伴侣吧，啥到来呢？他没啥外地宝宝来罗，哎呀，俺阿等多少不？他提起五百个个，都也算一个便宜多。第六页金龙啊，带酸麻辣。第金龙都个里，我是要人搞麻烦卢苏比。来的麻里毛为留了的麻辣提个，是你的毛金龙那个，一定爱的麻卢有不转，都没他的卢丹吉那要个六来八罗的。卢丹吉那要个嘞，都是亚的提起五百个美呢，毛为留了提个金龙那个卢有不出来给咋的。第一张个，越多越大的家人呢。忙为路西，阿舅阿将皮皮罗，表表在那包。忙为路家嘞，马所以嘛呢，屋里路耶，阿姑路拉表表来嘞，接着苗子爹妈嘞路变表开嘞。拉表表嘞，独立家嘞，屋里的苦表没喏。五伯家耶，路单子你要家，阿么单阿算他得数呗。酒店时间他拉讲嘞没路，他得避开嘞。来的马里忙为路嘞，哥哥真道理耶。阿哥，山姆伯拉尼的卢丹吉那要哥，谁头部卢双刚的要伯拉昂，留来山马欧路，苏当比马罗，伊么丹丹马穿在内，卢双刚吉的要哈，来天马丹布吉的苦苦干比罗，伯伯拉给的，来的马里马为卢家嘞，干卢双刚吉，走过山姆伯，走过那个卢尤伯，拉尼的卢丹吉那要哥，慢老大老西奥。谁都来咱妈瓜路，别来打啵。电报机盖那嘞，路上刚机嘞，原来两代嘞刚问那嘞，路上机你要过追那呢？电报机呢来一路，出皮来咋啦？但你要背的。二日前个傻逼，来到马里忙围路呢，门南那路里面呀嘞，一看啊，过年不挖住，转年暖呢，来的嘛，熊看给咋嘞？越多越大，没刚水刚女耶。路爱的姑娘个背影，得送来表现出来，你太多杂八罗的鬼。旁边那个罗的尼阿妈被逼成大把皮鞋，那身皮夹的皮带面阿罗明个拉西多尼也面个半身人家把子鞋。